တကယ်ကြောင့်လုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်ငရဲ့တန်တလွန်ချင်းရင်ချက်မှာဖြစ်ပါတယ်ငရဲ့တန်တလွန်ရင်ကိုရေချမ်းစီချမ်းပုံစံလေးချက်မယ်ပြီးတော့ရင်ကျွန်တော်ကခရမ်းကျင်ဒီကိုပဲတုံးမှာဖြစ်ပါတယ်မကြီးသီးကိုတုံးတဲ့အခါမှာဆိုရင်ငရဲ့သားအမှချစ်ချစ်ကြီးဖြစ်သွားတတ်ပါတယ်ဟင်းနဲ့ထည့်ဖို့အတွက်နနံပင်ခရမ်းကျင်ဒီကိုကျွန်တော်6လုံးလောက်တုံးမယ်အချင်းပူကြရင်တော့ကိုင်းခရမ်းကျင်ဒီကိုတုံးပေးပါပြီးရင်တန်တလွန်ဒီလိုအပ်ပါတယ်ဟင်းနဲ့ချက်ဖို့အတွက်ချက်တွန်ဖြူချက်တွန်နီပြီးသွားရင်ငရုတ်သီးစိမ့်နဲ့ငရုတ်သီးကြောင့်လိုအပ်ပါတယ်ငရုတ်သီးကြောင့်ကိုတော့ကျွန်တော်အစီလေးတွေထုတ်ထားပါတယ်ငရဲ့ကိုကျွန်တော်50တာတုံပါတယ်ငားတွေစေးတဲ့အခါမှာအပေါ်ကဒီအကြေးကွန်အမဲတွေကိုပြောင်းစေးပြီးရင်ငားညီနံကအလုံးဝတတ်တာစေးမှာဖြစ်ပါတယ်နောက်ပြီးတော့စနမော့နိုင်ငံနဲ့ကျွန်တော်တို့စားလေးနိုင်ငံထည့်ပြီးတော့တေချာနှမ်းစအောင်နေပြီးသွားရင်အခန်းပူချိန်မှာပဲမိနစ်30လောက်နှက်ထားပေးပါတန်းတလွန်ဒီကိုလှီးတဲ့အခါမှာအပေါ်ကအခွန်လေးကိုခွာဖို့အတွက်ကျွန်တော်ကတခါတည်းပြတ်သွားအောင်မလီပဲနဲ့အနေငယ်လေးခြံထားပြီးတော့ချိုးချပြီးတော့ဒီအခွန်ကိုဆွဲခွာလိုက်ပါတယ်ဒါဆိုရင်တော့ခွာတာပို့ပြီးတော့လွယ်ပါတယ်နနမေကိုခက်ကြံကြံလေးလှီးပြီးတော့ခရမ်းကျင်ဒီတွေကိုအတုံးတစ်တစ်လေးတုံထားပါတယ်ဗီဒီယိုတွေကိုအခုလိုမျိုးအသေးစိတ်လေးပြောပြရခြင်းအကြောင်းရင်းအားကျွန်တော်နကိုရေအားရည်ရွယ်ချက်ကအခုမှဟင်းစားချက်မဲ့တငယ်ချင်းတွေအတွက်ကိုပို့ပြီးတော့အဆင်ပြေသွားအောင်လို့လုပ်ပေးထားခြင်းဖြစ်ပါတယ်ငြိုတီးကြောင်းနဲ့ငြိုတီးစိမ်ကလွဲပြီးတော့ကျွတ်တွန်ဖြူနဲ့ကျွတ်တွန်ဒီကိုချိန်ဆက်ထဲမှာညံ့နေအောင်ချိန်ပေးထားမှာဖြစ်ပါတယ်တဲဟုတ်ပူလာပြီဆိုရင်စီကိုခွက်ရဲ့တုံးပုံတစ်ပုံလောက်ထည့်ပါကျွန်တော်ချက်မှာကစီတဝက်ရေတဝက်စီချမ်းရေချမ်းပုံစံဖြစ်တာကြောင့်စီကိုအနေငယ်လေးပို့ထည့်ရခြင်းဖြစ်ပါတယ်အကယ်၍အရေတောက်ပုံစံချက်မယ်ဆိုရင်တော့စီကိုအနေငယ်လေးလျှော့ထည့်လို့ရပါတယ်ပြီးတော့ရင်ထောင်းထားတဲ့ကျွတ်တွန်ပြူကျွတ်တွန်ညိုထည့်ပြီးတော့စီတက်ပါမယ်ကျွတ်တွန်ညိတွေကအရောက်အနေငယ်ပြောင်းသွားပြီးတော့ခက်ကြီးကြီးလေးဖြစ်လာပြီဆိုရင်စနမုတ်ကိုအနေငယ်လေးထည့်မယ်ငရုတ်သီးမုတ်ကိုတော့စပွဲတင်စုံတစ်စုံလောက်ထည့်မှာဖြစ်ပါတယ်ငရုတ်သီးမုတ်အစိမ်းနဲ့ပြောက်သွားရင်ငရုတ်သီးစိမ်းနဲ့ငရုတ်သီးကြောက်ကိုထည့်ပြီးတော့နောက်တစ်ကြိမ်စီပြန်တက်ပေးပါခဏလေးမှွေပေးပြီးသွားတာနဲ့ခရမ်းကျင်ဒီတွေထည့်မယ်ခရမ်းကျင်ဒီကိုကြတော့ကျွန်တော်အနေငယ်ပြောက်သွားအောင်ဒီနေရာမှာပြန်ပြီးတော့ချက်လိုက်ပါတယ်ပြီးတော့မှငရဲ့နေထဲမယ်ထည့်ပြီးသွားရင်ဒီငားတွေကအနေငယ်အယောင်ပြောင်းသွားပြီးတော့မာတင်းတင်းလေးဖြစ်သွားတဲ့အထိကျွန်တော်ကတော့ကြော်ပေးပါတယ်ရေတွေကိုကျွန်တော်ကငားမြုပ်ယုံလောက်ပဲထည့်လိုက်ပါတယ်အရသာအတွက်စားကိုအနေငယ်လေးထည့်မယ်ပြီးသွားရင်ငားငက်မြားကိုလည်းစပွဲတင်စုံတစ်စုံလောက်ထည့်ပါမယ်စောင်းငားငက်မြားရောတုံးရခြင်းအကြောင်းရင်းကဒီဟင်းကအနေငယ်လေးလေးပင်ပင်လေးနဲ့ဆိုရင်တော့ပူစားကောင်းတယ်လို့ထင်ပါတယ်အဖုံးဖိတ်ပြီးတော့ခဏလေးချက်မယ်ချက်ပြီးသွားရင်ခုနကတေချာလေးလှီးဖြတ်ထားတဲ့ဒန်းလွန်ဒီတွေထည့်ပါမယ်ကျွန်တော်ဒီနေ့ဝယ်လာတဲ့ဒန်းလွန်ဒီတွေကအတော်လေးကိုနှုတ်ပါတယ်ဒါကြောင့်အကြာကြီးတော့ချက်စရာမလိုပါဘူးငားရဲကြက်တာမြင်တဲ့အတွက်ကြောင့်ကျွန်တော်10မိနစ်15မိနစ်လောက်ပဲချက်လိုက်ပါတယ်ပြီးသွားရင်နောက်ဆုံးမှမှနနံမင်းလေးအုပ်လိုက်ရင်မှုေးပြီးတော့စားကောင်းတဲ့ဒီငရက်တန်တလွန်ဟင်းလေးကိုသုံးဆောင်နိုင်ပြီဖြစ်ပါတယ်ခင်ဗျာမကြီးတီးရဲ့အချင်းအောင်မယူဘဲနဲ့ခရမ်းကျင်တီးရဲ့အချင်းနဲ့ချက်ထားတာကြောင့်ဒီငရက်တန်တလွန်ဟင်းလေးကတမျိုးလေးစားကောင်းပါတယ်ကျွန်တော်ဗီဒီယိုလေးကိုအဆုံးအထိကြည့်ရှုပေးတဲ့ငင်းကြအားလုံးကိုကျေးဇူးထူပါတင်ရှိပါရစေ။ကျွန်တော်ဗီဒီယိုလေးကိုနှစ်တိုင်လဲ Like and Share လေးလုပ်ပြီးတော့အားပေးတော့ပါအောင်ခင်ဗျာ။တင်ငင်းကြအားလုံးကျမ်းမာပျော်ရွှင်ကြပါစေ။ Bye bye ။